မင်္ဂလာပါဒီနေ့လေးပဲ January လ10ရက်နေ့ကျွန်တော်တို့2026ခုနှစ်ကနေပြီးတော့မှပြန်လဲကြိုဆိုပါရစေဒီနေ့မှာတော့ဂျေဇုတော်ဆိုတဲ့စကားလုံးကိုကျွန်တော်တို့ခရစ်ယာန်တွေသုံးတဲ့အကြောင်းကိုနည်းငယ်လေးကျွန်တော်သိမြင်တဲ့အကြောင်းအရာလေးနည်းနည်းလေးပြောပြချင်ပါတယ်တမန်ကျမ်းစာမှာကဒီလိုမျိုးဖော်ပြထားပါတယ်ဒေသနာ3အငယ်73မှာလူတိုင်းစားတောက်ခြင်းက၎င်းမိမိကြိုးစားအားထုတ်သမျှသောအမှု၌ပျော်မွေ့ခြင်းက၎င်းဘုရားသခင်ဂျေဇုတော်ကြောင့်သာအခွင့်ရှိ၏လို့ပြောတယ်အားလုံးကဘုရားရဲ့ဂျေဇုတော်တက်ကြောင့်သာဖြစ်တယ်ဆိုတာကိုဒေသနာကျမ်းမှာဖော်ပြထားပါတယ်ဆိုတော့ဂျေဇုတော်ဆိုတဲ့စကားလုံးကကျွန်တော်တတ်နိုင်လို့မဟုတ်ပဲဘုရားသခင်အားဖြင့်သာဖြစ်ပါတယ်ဆိုတာကိုဝန်ခံတဲ့အကြောင်းအရာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တမန်ရှင်မာကုခရစ်ဝင်ခန်းကြီး16အခန်းငယ်19မှာသခင်ယေရှုခရစ်တော်ဘုရားမိန့်တော်မူတဲ့စကားလုံးတစ်ခုရှိပါတယ်ယုံကြည်သောသူတို့၌ဖြစ်ရသောနမိတ်လက္ခဏာဟုမူကားငါ၏နာမကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ကြလက်တန့်ထူးခြားသောဘာသာစကားမျိုးတို့ကိုပြောကြလက်တန့်လို့ပြောပါတယ်ဒီနေရာမှာထူးခြားသောဘာသာစကားမျိုးလို့ပြောပါတယ်ထူးခြားသောဘာသာစကားဆိုတာတကယ်တော့လူတွေတာမန်သုံးတဲ့စကားလုံးပါပဲဒါပေမဲ့အဲ့ဒီတာမန်သုံးတဲ့စကားလုံးထဲမှာထူးထူးခြားခြားလူတိုင်းနားမလည်နိုင်တဲ့အရာမျိုးပေါ့ခုနကျွန်တော်ပြောတဲ့ဂျေဇုတော်ပါပဲဆိုစကားလုံးဟာလူတိုင်းနားမလည်နိုင်တဲ့အရာကံကောင်းလို့ဆိုတာလူတိုင်းနားလည်ပါတယ်ငါတော်လို့အားရအစွမ်းစားအပြင်ဖြစ်တယ်ဆိုတာလူတိုင်းသိပါတယ်သို့တော်ညာလဲဘုရားဂျေဇုတော်ကြောင့်ဆိုတာကဂျေဇုတော်ကိုခံစားရတဲ့သူတွေပဲနားလည်တာဖြစ်ပါတယ်2026ခုနှစ်မှာလဲဘုရားခင်ရဲ့ဂျေဇုတော်တက်ကြောင့်ပါလားဆိုတော့ကျွန်တော်ခံစားပြီးဂျေဇုတော်ကြောင့်ဆိုတဲ့စကားလုံးကိုကျွန်တော်တို့တွင်သုံးခြင်းအပြင်ဘုရားဘုန်းတော်အတွက်အသက်ရှင်ကြရအောင်လို့ရောက်တိုင်းပေါ်မှာဘုရားခင်ကောင်းချီးပေးပါစေ။